မင်္ဂလာပါရှင် Revolut Pharma News Channel ကနေပြီးတော့သတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မြိတ်တွင် USDP မှစစ်ဗိုလ်ချုပ်ကိုပြည်သူ့ပါတီအနိုင်ရ၍ USDP ကန့်ကွက်စာပေးပို့ဟုဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြိတ်မြို့နယ်ရှိပတောင်းမဲယုံတွင်ပြည်သူ့ပါတီ PP ကိုမဲထိတ်ရန်မဲဆန္ဒရှင်2ဦးအားတိုက်တွန်းခဲ့သည်ဟုဆိုကပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီက PP ပါတီကိုမြို့နယ်ရွေးကောက်ပွဲကော်မရှင်ထံစာပို့တိုင်ကြားထားပါတယ်။ PP ပါတီသက်ဆိုင်ရာတာဝန်ရှိသူကမူပြည်သူ့လွှတ်တော်ကိုယ်စားလှယ်အတွက်ဝင်ပြိုင်သည့်အငြိမ်းစာဒုတိယစစ်ဗိုလ်ချုပ်ကြီးကို PP ပါတီကအနိုင်ရ၍ထို့သို့ကန့်ကွက်စာပို့ထားခြင်းဖြစ်ကြောင်းဆိုပါတယ်။ရိပ်ပြည်သူ့လွှတ်တော်မှာတယောက်နိုင်ပေမဲ့ပြည်ခိုင်ဖြိုးကကန့်ကွက်လာတင်ထားပါတယ်။ပြည်ခိုင်ဖြိုးကကြိုတင်မဲတွေထက်ရောက်လာတာတောင်ရှုံလို့ကန့်ကွက်တာပါဟုပြည်သူ့ပါတီမှရွေးကောက်ပွဲဝင်ပြိုင်သည့်ကိုယ်စားလှယ်တဦးကသတင်းဌာနကိုပြောပါတယ်။ကန့်ကွက်စာတွင်မြိတ်မြို့နယ်ပတောင်းကြီးပါအုပ်စုပတောင်းမဲယုံတွင်မဲဆန္ဒရှင်ဒေါ်စောတန်းနှင့်ဒေါ်စင်မခိုင်တို့မဲလာထဲစဉ်မဲယုံအမည်စစ်ဆေးသူဒေါ်တီတီခိုင်က PP ပါတီသို့နှိပ်ရန်လက်ညှိုးထိုးပြခဲ့သည်ဟုဖော်ပြထားပါတယ်။ထိုဖြစ်စဉ်အပေါ်ပတောင်းမဲယုံကိုယ်စားလှယ်ဦးအောင်စန်းလွင်ကတိုင်ကြားလာကြောင်း USDP ပါတီကလည်းဖြစ်စဉ်ကိုကန့်ကွက်ကြောင်းနှင့်မြို့နယ်ရွေးကောက်ကလိုအပ်သလိုအရေးယူဆောင်ရွက်ပေးရန်မြို့နယ် USDP ပါတီဥက္ကဋ္ဌကဦးကျော်ကျော်ဦးကယမနေ့ဒီဇင်ဘာ28ရက်ကစာပို့တိုင်ကြားခြင်းဖြစ်ပါတယ်။မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အတွက် USDP ကိုစားပြုဝင်ရောက်ရှင်းပြိုင်သည့်ဦးလင်းအောင်သည်ကံရိုးတန်းဒေသတိုင်းစစ်ဌာနချုပ်တိုင်းမှုအငြိမ်းစာဒုတိယဗိုလ်ချုပ်ကြီးတဦးဖြစ်တဲ့ကဲ့သို့စီတူပွဲနှင့်ဇေယျကျော်တင်ပွဲရရှိထားသူတဦးလည်းဖြစ်ပါတယ်။ရရှိမဲ့ရေးအတွက်ကိုမူ PP ပါတီတာဝန်ရှိသူကအသေးစိတ်ပြောကြားခြင်းမရှိပေမြို့နယ်တွင် USDP မှဦးလင်းအောင်ဦးမိုးမြင့်ဦးဝင်းကျူဦးမင်းမင်းလန်ဦးကျော်ကျော်ဦးမြင့်သိန်းတို့ကကိုစားပြုဝင်ရောက်ရှင်းပြိုင်ခဲ့ပြီးပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဦးလင်းအောင်ကဝင်ရောက်ရှင်းပြိုင်ခဲ့ခြင်းဖြစ်ပါတယ်။မြို့နယ်တွင်ရက်ကွက်12ခုနှင့်ကျေးရွာအုပ်စု22ခုအတွက်မဲယုံပေါင်း81ရုံဖွင့်လှစ်ထားရှိကြောင်းသိရပါတယ်။မြို့တွင်မဲဆန္ဒပေးပိုင်ခွင့်ရှိသူစုစုပေါင်းဦးရေ3,98,083ဦးရှိကြောင်းမြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့အချက်လက်ရသိရပါတယ်။စေအုပ်စုကကျင်းပတဲ့ရွေးကောက်ပွဲကိုအပိုင်း3ပိုင်းခွဲကျင်းပရာယမနေ့ဒီဇင်ဘာ28ရက်တွင်အပိုင်း1ကိုမြို့နယ်102မြို့နယ်တွင်၎င်းလာမယ့်ဇန်နဝါရီလ17ရက်တွင်အပိုင်း2ကိုမြို့နယ်100တွင်၎င်းဇန်နဝါရီ25ရက်တွင်မြို့နယ်63ခုတွင်၎င်းအပိုင်းလိုက်ကျင်းပသွားမည်ဖြစ်ကြောင်းကြေညာထားပါတယ်။စစ်ကော်မရှင်ပြည်သူ့လွှတ်တော်ရွေးကောက်ပွဲဥပဒေအရမဲယုံအတွင်မဲဆွဲခြင်းမဲဆန္ဒရှင်တအူဦးအားလွှတ်တော်ကိုယ်စားလှယ်လောင်းတအူဦးကိုဆန္ဒမဲပေးရန်တောင်းဆိုခြင်းစသည်တို့ပြုလုပ်သည်ဟုပြစ်မှုထင်ရှားစီရင်ခံရပါကတနစ်ထက်မပိုသောထောင်ဒဏ်ဖြစ်စေကျပ်3သိန်းထက်မပိုသောငွေဒဏ်ဖြစ်စေဒဏ်2ရက်လုံးဖြစ်စေပြစ်ဒဏ်ချမှတ်ခံရမည်ဖြစ်ပါတယ်။ဆက်လက်ပြီးရွှေဘုံမြို့ပေါ်စစ်ကောင်စီရွေးကောက်ပွဲယုံဒရုန်းနဲ့ပုံကျဲတိုက်ခိုက်ခံရမဲလာထဲသူနေပါခဲ့တဲ့ရွေးကောက်ပွဲမှာကြောက်စိတ်နဲ့မဲပေးခဲ့ရတယ်လို့မြို့ကန်တအူပြောတယ်ဆိုတဲ့သတင်းကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။စကိုင်းတိုင်းရွှေဘုံမြို့ရန်ကြီးအောင်ပန်းချံအတွင်းရှိစစ်ကောင်စီရွေးကောက်ပွဲကော်မရှင်ယုံမနေ့ကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခံရတယ်လို့သိရပါတယ်။စစ်တပ်ရွေးကောက်ပွဲစတင်ကျင်းပတဲ့ဒီဇင်ဘာ28ရက်မနေ့နေ့လယ်ပိုင်းကဒရုန်းနဲ့ပုံကျဲခံရတာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုကိုရွှေဘုံမြို့နယ် PDO တိုက်ခိုက်ရေးအဖွဲ့နဲ့တိုင်းနယ်က Fit Win ဒရုန်းအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ပကဖအတန်းကထုတ်ပြန်ပါတယ်။တိုက်ခိုက်မှုကြောင့်ထိခိုက်မှုအခြေအနေကိုတော့မသိရသေးပါဘူး။စစ်တပ်ရွေးကောက်ပွဲအပိုင်းတက်မှာပါဝင်တဲ့ရွှေဘုံမြို့မှာရက်ကွက်အလုံးရွေးကောက်ပွဲကျင်းပနိုင်ခြင်းမရှိဘဲရက်ကွက်2ရက်ကွက်နဲ့ကြီးရွာ3ရွာကိုသာရွေးကောက်ပွဲကျင်းပနိုင်ခဲ့တယ်လို့သိရပါတယ်။ရွှေဘုံမြို့ပေါ်ရက်ကွက်2ခုမှာကျင်းပနိုင်ခဲ့တာမှလည်းပြည်သူတွေကကြောက်စိတ်နဲ့သွားရောက်မဲထည့်ခဲ့ကြတာလို့မြို့ကန်တအုပ်ကပြောပါတယ်။2ရက်ကွက်ကလည်းမဲပွဲလုပ်တာကိုတိုက်ပွဲဖြစ်မဲ့ပုံစံမျိုးတစ်မျိုးလုံးတက်ဖြန့်ထားတယ်။မဲပေးဖို့ရက်ကွက်တဲ့ခောက်တုတ်ခောက်ပြန်လိုက်អော်တဲ့အဖွဲ့ကဟောင်းဝစ်စာလက်နက်ကြီးကားပေါ်တင်ကင်းပတ်တဲ့အဖွဲ့ကပန်တစ်မျိုးလုံးသူတို့ပဲရှိတာအသွားလာလည်းမရှိနေကလည်းမလာကြလို့မြို့တွင်းလမ်းတွေမှာလူသူရှင်းနေတယ်လို့မြို့ကန်တအုပ်ကပြောပါတယ်စစ်တပ်ရွေးကောက်ပွဲကိုမဲပေးခဲ့သူတအုပ်ကလည်းသူတို့ကရက်ကွက်တဲ့ခောက်တုတ်ခောက်ပြန်မဲလာပေးဖို့អော်နေတာရက်ကွက်လူအင်အားထက်မဲပေးခိုင်းတဲ့အင်အားပိုများနေတယ်။မဲမပေးရင်လည်းရွေးကောက်ပွဲဥပဒေနဲ့တခုခုလုံးမှစိုးရင်ရသွားပြီးတော့လည်းရင်းတွေကခန်းစားချက်မပါဘူး။ဘယ်ပါတီကိုပေးရမှန်းလည်းမသိ။ပေါ်ပြက်ပါပဲလို့ပြောပါတယ်။စစ်ကောင်စီအားရွေးကောက်ပွဲကျင်းပဖို့2ရက်အလုံးဒီဇင်ဘာလ26ရက်ကစပြီးမြို့တော်စီရီဖျားဘူရာအထက်က1ကျောင်းအထက်က2ကျောင်းနဲ့ကာကြီးဝင်းတို့မှယာယီတက်ဆွဲထားပြီးမြို့တွင်းမှာလှည့်ကင်းတွေနဲ့လုံခြုံရေးတင်းကျပ်ထားတယ်လို့မြို့ကန်တွေကပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ15ရက်ကရွှေဘိုမြို့အထင်ကရနေရာတွေမှာ PDF တွေကစစ်တပ်ရွေးကောက်ပွဲစန့်ကျင်ကြောင်းစားသားဖိနိုင်တွေချိတ်ဆွဲခဲ့ပါတယ်။လေးအောင်လိုက်စီစဉ်ပြီးဂုံသိက္ခာကင်းမဲ့ဆုံးရွေးကောက်ပွဲအဖြစ်သမိုင်းမှတ်တမ်းတင်ခြင်းခံရမည်အပိုင်း3ပိုင်းပါဝင်ပြီးပထမပိုင်းကိုဒီဇင်ဘာ28ရက်နေ့တွင်စတင်ကျင်းပမဲ့ရွေးကောက်ပွဲသည်
မြည်သည့်ရှုထောင့်မှတိုင်းတာသည့်ဖြစ်စေ2020ပြည့်နှစ်တွင်ဒီမိုကရေစီကောင်ဆောင်ဒေါ်အောင်ဆန်းစုကြည်ကျင်းပခဲ့သောအထွေထွေရွေးကောက်ပွဲကြီးနှင့်နှိုင်းယှဉ်လျင်ပြည်သူ့ဆန္ဒအကင်းမဲ့ဆုံးရွေးကောက်ပွဲဖြစ်သည့်ကိုစစ်ကော်မရှင်ရွေးကော်ထုတ်ပြန်ခဲ့သော28မြို့နယ်၏ရွေးကောက်ပွဲကျင်းပနိုင်မှုအခြေအနေများကသက်သေခံနေပါသည်။တန်းနဲ့ချီသောမဲလိမ်မဲခိုးမှုများကြောင့်ဟုတစ်ဖက်သက်ဆွဆွဲပြီးစစ်အာဏာသိမ်းခဲ့သောမင်းအောင်လှိုင်သည်တန်းနဲ့ချီသောပြည်သူများနေထိုင်ရာနိုင်ငံအနှံ့ရှိမြို့ရွာများကိုမီးရှို့ဖျက်ဆီးလေကြောင်းပုံကျဲလက်နက်ကြီးများဖြင့်ပစ်ခတ်စစ်ကြောင်းများထိုး၍အရက်သားပြည်သူများကိုတပ်ဖြတ်အမျိုးသမီးများကိုမရိန်ကျင်းကလေးငယ်များကိုပါမကြမ်းဖမ်းဆီးအကျဉ်းချစသည့်လူသားမဆန်သောလူမျိုးနွယ်စုကိုစန့်ကျင်သောအလွန်ကြီးမားသည့်ရာဇဝတ်မှုများကိုလွန်ခဲ့သော9နှစ်လုံးစိတ်ကြိုက်ကျူးလွန်ခဲ့သည့်စစ်ကောင်ဆောင်ဖြစ်ပါသည်။ယခုအခါထိုစစ်ကောင်ဆောင်ကပင်စီစဉ်ကျင်းပသောရွေးကောက်ပွဲသည်ပြည်သူလူထုအများပြားကိုတပ်ဖြတ်ပြီးအောင်သေးအောင်သားစား၍ရှင်းမှုပျော်ပါမည်ရှစ်ပူဇော်ပွဲတစ်ခုထက်မပိုကြောင်းသုတစောဤသုံးသက်ချက်စောင်းပါကိုဖော်ပြလိုက်ပါတယ်။ဆက်လက်ပြီးအတူရောင်ရွေးကောက်ပွဲဖြစ်နိုင်ငံတကာကကန့်ကွက်ထားခြင်းအိန္ဒိယရုရှားနှင့်တရုတ်တို့ရွေးကောက်ပွဲစောင့်ကြည့်ဖို့ရောက်ရှိလာတဲ့ဆွဲသတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စစ်အုပ်စုနဲ့မိဖက်ဆက်ဆံရေးရှိတဲ့နိုင်ငံတွေကကိုယ်စားလှယ်တွေရွေးကောက်ပွဲစောင့်ကြည့်လေ့လာဖို့အတွက်မနေ့ကဒီဇင်ဘာ26ရက်ကရန်ကုန်မြို့ကိုရောက်ရှိနေပြီလို့စစ်အုပ်စုကထုတ်ပြန်လာပါတယ်။မနေ့ဖြန်ဒီဇင်ဘာ28ရက်မှာစစ်အုပ်စုကျင်းပမဲ့ရွေးကောက်ပွဲကိုစောင့်ကြည့်လေ့လာဖို့ကာဇက်စတန်၊ဘယ်လာရုစ်၊ရုရှား၊အိန္ဒိယ၊တရုတ်နိုင်ငံတို့နဲ့အာဆီယံနိုင်ငံတွေဖြစ်တဲ့ကမ္ဘောဒီးယားနဲ့ဗီယက်နမ်တို့ကကိုယ်စားလှယ်တွေလည်းမနေ့ကရောက်ရှိလာတယ်လို့စစ်အုပ်စုကဖော်ပြထားပါတယ်။ထိုင်းနိုင်ငံကလည်းသူတို့စီကနေကိုယ်စားလှယ်တအူးစေလို့ဖို့ရှိတယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးစီဟာဆက်ဖောင်ကတ်ယိုကပြောကြားမှုကိုဂျပန်သတင်းဌာန NHK ကလည်းဒီဇင်ဘာ20ရက်မှာဖော်ပြထားပါတယ်။ဖိလစ်ပိုင်၊နီပေါနဲ့နိုင်ဂျီးရီးယားနိုင်ငံတို့ကလည်းရွေးကောက်ပွဲစောင့်ကြည့်လေ့လာဖို့အတွက်ကိုယ်စားလှယ်တွေစေလို့ဖို့ရှိနေတယ်လို့တန်တမန်သတင်းရင်းမြစ်တွေကိုကိုးကားပြီး BBC သတင်းဌာနကဖော်ပြထားပေမဲ့စစ်အုပ်စုဘက်ကတော့ထုတ်ပြန်လာတာမရှိသေးပါဘူး။စစ်အုပ်စုကျင်းပမဲ့ရွေးကောက်ပွဲဟာလက်ရှိမြန်မာနိုင်ငံပြည်ပခအကြက်တဲကိုပုံမဆိုးရွားလာစေမှာဖြစ်တယ်လို့အာဆီယံ၊အမေရိကန်နဲ့ဥရောပနိုင်ငံတွေအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကကန့်ကွက်ရှုံချထားပါတယ်။ရွေးကောက်ပွဲကျင်းပမဲ့ရန်နီးကပ်လာချိန်ထိစစ်အုပ်စုကလေကြောင်းတိုက်ခိုက်မှုတွေနဲ့အကြမ်းဖက်မှုတွေကျူးလွန်နေတာဟာအရက်သားတွေအပေါ်အကြောက်တရားတွေသွတ်သွင်းနေတဲ့စစ်အုပ်စုရဲ့စစ်စင်ရေးတစ်ခုသာဖြစ်တယ်လို့မြန်မာနိုင်ငံအထူးအကြံပေးကောင်စီ SACM အဖွဲ့ဝင်ရန်ဟီလီကလည်းမနေ့ကဒီဇင်ဘာ26ရက်မှာထုတ်ပြန်ပြောကြားထားပါတယ်။စစ်အုပ်စုရွေးကောက်ပွဲမှာစစ်တပ်ကြောထောက်နောက်ခံပေးထားတဲ့ပြည်ထောင်စုကြံ့ခိုင်နဲ့ဖွံ့ဖြိုးရေးပါတီ USDP ကထွတ်တော်ကိုယ်စားလှယ်လောင်း1000ကျော်နဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်တယ်လို့အခြားပါတီပေါင်း56ခုကလည်းရွေးကောက်ပွဲပါဝင်ရှင်ပြိုင်ဖို့ရှိနေပါတယ်။ပြည်သူထောက်ခံမှုအများဆုံးရရှိထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်SNLD တို့အပါအဝင်နိုင်ငံရေးပါတီ40ကိုပြန်လည်မှတ်ပုံမတင်တာကြောင့်စစ်အုပ်စုလက်အောက်ခံရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီကနေ2023မှတ်လမှာပယ်ဖျက်ခဲ့တယ်လို့အခြားပါတီ9ခုကိုလည်းပယ်ဖျက်ထားပါသေးတယ်။ကျမသတင်းတင်ဆက်မှုကိုဒီမှာပဲရနာခွင့်ပြုပါရှင်။အားလုံးပဲရွှင်လန်းချမ်းမြေ့ကြပါစေရှင်။